အဝေးတိုင်းပေါင်းမြုပ်နယ်တောင်ပိုင်းမှာစစ်တပ်နဲ့ပြည်သူ့ထိပ်ဖူးပေါင်းအဖွဲ့ဝင်တွေကကျွရနေရာကိုဝင်ရောက်ဆင်းသင်းပြီးမိရှုဖျက်ဆီးခဲ့တာကြောင့်ရာနဲ့ချီတဲ့နေအိမ်တွေမိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ပေါင်းမြုပ်နယ်တောင်ပိုင်း18မိုင်အကွာမှာရှိတဲ့လေယာယော်နဲ့လက်ပံလာကျွရကိုစစ်တပ်နဲ့ပြည်သူ့ထိပ်တွေကမလ2ရက်နေ့မှာမိရှုခဲ့တာကြောင့်ပြည်စီနှဲငယ်ယူဆောင်ပြီးထွက်ပြေးတင်းရှောင်ခဲ့ရကြောင်းဒေသခံမျိုးသမီးတူကပြောပါတယ်။ရွာရဲ့အရှိကျမတို့ရဲ့ရွာထိပ်မှာဂုံးပင်းရှိတယ်ကျမတို့ရွာကဘောက်၆အမိန်းနဲ့ရရှိအဲ့ဂုံးပင်းကနန်းကနှမ်းနေနေရတာတည့်ရတရားကျင်းတော့အဲ့ဒီကနေကျမတို့အတန်းပြီးပြင်လာကြတာကျမတို့ရွာအမိန်းဆိုတော့မမြောက်ဒီအမြင့်မောင်လူရနေဒီမှာအရှိမနာပြီးနာပြီးစသားရင်းနဲ့သူတော်ကြီးရဲ့ခင်းနေလို့အော်လာမှာရွာရဲ့လူရကျမတို့မှာဆိုင်ကယ်ရောပါတယ်ဆိုင်ကယ်တီးပြီးထွက်လာခဲ့ရတာစစ်တပ်နဲ့ပြည်သူ့ထိပ်အဖွဲ့ဝင်တွေကလေယာချွေရွာမှာစခန်းချပြီးညရှင်နိုင်မှာမိတို့တွေကန်ဆောင်ကနေနေကိုမိရှုခဲ့တာကြောင့်အင်ဂျင်160ကျော်ရှိတဲ့အနက်200ကျော်မိလောင်ကျွမ်းခဲ့ရတယ်လို့သူကဆက်ပြောပါဗျာ။ဒါအောင်တော့နောက်ဆုံးပိုင်းမြေဘီလူကရွာရောဝင်လာတယ်လက်မြင့်ကြီးနဲ့နှစ်ချက်ထုပြီးဝင်လိုက်တယ်။အဲ့မှာရွာထဲမှာလူတွေကြမ်းနေတာဘုန်းခေတ်ကနေကြမ်းပြီးပြေးကြည့်ရကမှာရွာထဲမှာလူတွေပြေးလို့ပြေးတဲ့အဲ့မှာကျမတို့ဒီအမသူကရွာထဲမှာနေနေလိုက်တော့ဘာမှမမြင်ရတော့ညာပိုင်းရောက်လာတော့လက်မြင့်တန်းနေကြားပြီးတယ်လက်မြင့်တန်းနေကြားတော့သူတို့ရွာထဲတွေမှာပတ်ထုမြားတင်နေဆိုပြီးပြန်ပြီးအိမ်ကြီးနဲ့ချိန်မှာမိတော်တွေမြင်ရတော့အဲ့မှာဘုန်းကြီးကိုသွားပြီးလူရပြန်ကြည့်တာကမှညရှင်နာရှင်ရဆက်ချိုးသွားဆိုတော့မိရရတဲ့လေရတိုင်တော့ပါတယ်လည်းကတရားလုံးကိုတိတ်ပြီးလောင်းသွားတော့အနောက်ခေတ်ကနေဆက်ချိုးလိုက်တာကမိရှုခံခဲ့ရတာကြောင့်အုတ်ခံနှစ်ဆက်အိမ်တစ်လုံးနဲ့ကျက်တုံတင်း600အပောင်ဝင်ကာလတံပိုး7500ကျော်ဆုံးရှုံးခဲ့ရတယ်လို့သူကပြောပါတယ်အဲ့တော့မိုးလေကြီးတိတ်ပေါက်ပြီးအတကုန်ဒေါ်လာထွက်တာရောဝမ်းနေရလို့နဲ့အတကုန်ကိုစိတ်ထဲမှာပေါ့တော့အော်ကူငိုရတော့လားမရတော့ကတော့လေတမားရလို့ပဲဒီလိုအခုလိုအပြေအပြေဖြစ်ပြရတယ်ဘဝရတယ်မရောက်ပါစေနဲ့လို့ပဲဆက်ရှင်နေသူတို့ဆက်နေအော်မာလေးဒီကားကြီးလို့လေတမားကအမြင့်ပြစီမုံနောင်နောင်အတော့တဲ့ဒီဘဝကိုမကြားတယ်လို့လေစီမုံလို့ပဲတမားပြောချင်ပါစစ်တပ်နဲ့ပြည်သူ့ထိပ်အဖွဲ့ဝင်တွေဟာမနေ့ကရောကြောင်းကိုဖျက်ပြီးလေယာရနောက်ဘက်မှာရှိတဲ့လက်ပံလာကျွတ်အကူမိချုပ်ဖျက်ဆီးခဲ့ပါသေးတယ်။အင်ဂျီ90ကျော်သာရှိတဲ့အဲ့ဒီရွာမှာအင်ဂျီ30ကျော်မိလောင်ကျွမ်းခဲ့ရတယ်လို့ပေါ်မြွနဲ့တောင်ပိုင်းမှာလှုပ်ရှားနေတဲ့ကြောက်ကြတက်ဖွဲ့ကောင်းဆောင်တယောက်ကပြောပါတယ်။ဒါလည်းဒီလိုဝင်လာတာကျွန်တော်တို့ကခုကကြီးများဘူးကျွန်တော်ဝင်ပြီးကဟိုလိုလက်နေကြီး60မှာနေရွာကြီးတွေကိုလမ်းနှက်ပြစ်ပြီးမှဝင်လာတာလေ။အဲ့ဒါဆိုတော့ကျွန်တော်တို့ရွာကဘလုံးကြီးကြီးကိုရှောင်နေအောင်ကျွန်တော်တို့ကကိုမော်ကဘိုးဘုံဆိုတာရှိရေးရင်းနှောင်းဖို့လေအဲ့ပြတိရှောင်အဲ့ဘိုးဘုံပေါ်ကိုကျွန်တော်တို့ကရောက်အောင်တင်ပြီးတော့အဲ့မှာသူရွာရဲ့ကိုဝယ်ခံရတော့ကျွန်တော်တို့ကကာကွယ်ပြီးပြီးနိုင်တာပေါ့တင်ကလည်းကျွန်တော်တို့ကဒီမှာကကျွန်တော်ရွာကာကွယ်ရေးက6ရောက်လောက်ပဲရှိတာဆိုတော့အဲ့လိုကြီးနိုင်ရမကနိုင်ဘူးလေယာယော်နဲ့လက်ပံလာကြီးရွာတွေကိုလည်းတိုက်ခိုက်ကြတဲ့စစ်တပ်နဲ့အတူပောက်တောက်မြေမှာရှိတဲ့ဝင်ချုံပင်တောင်တစ်ချုံကုန်စတဲ့ကြီးရွာတွေကပြည်စော်တီအဖွဲ့ဝင်တွေပါဝင်ကြပြီးစုစုပေါင်းအင်အား150ကျော်ရှိတယ်လို့သူကပြောပါတယ်။ညောင်းရိုင်းရွာမီးနဲ့ရှိတော့ကျွန်တော်တို့ကလည်းဟိုလက်လုံးလက်နဲ့လုတ်ထားတဲ့ဟိုလက်နဲ့ကြီးနဲ့နှာမှာမီးရှိဆိုတော့မီးလုံးကြီးနဲ့ဒီကဝိုင်းမှာမီးလုံးနဲ့ဆိုအင်ဒီယိုတင်ရက်လိုက်ရှူတာရှူကျွန်တော်တို့ရဲ့လက်လုံးကြီးနဲ့ဒီကဖြစ်တယ်ဖြစ်အောင်ပါတော့ကျွန်တော်တို့ကြတော့ဘယ်လိုပြောလို့ဆိုတော့အဲ့လိုမှန်းလို့မရဘူးလေသူတို့ခါကြီးကမကောင်းဘူးလေ။လေယာကျွတ်ရကိုမီးရှို့ခြင်းမှာလက်လုံးတနက်တွေနဲ့ပြန်လည်ခုခံမှုစူးစမ်းခဲ့ပေမဲ့လနနဲ့လူရင်အမမြတားလို့ရှော့ပေးခဲ့ရကြောင်းသူကပြောပါတယ်။ပြည်စိုးထိနေပါဝင်တဲ့အဲ့ဒီစစ်ကြောင်းဟာဒီကနေ့မှာတော့လက်ဖက်လာကြီးရွာကနေထွက်ခွာလာပြီးဘုမေရွာနဲ့အင်းငယ်ထောင်ရွာကိုဥတည်နေကြောင်းပြည်သူ့ကာကွယ်ရေးဖွဲ့ဝင်တွေကပြောပါတယ်။ပေါ့မြို့နယ်ဟာစစ်ကောင်စီကိုခုခံတိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်ရေးဖွဲ့ဝင်တွေအားကောင်းတဲ့ချင်းပြည်နယ်တောင်ပိုင်းသွားရလမ်းကြောင်းပေါ်မှာရှိတာကြောင့်စစ်ကောင်စီတပ်တွေနဲ့ထိတိတိုက်ပွဲတွေမကြာခဏဖြစ်ပွားလေးရှိပါတယ်။ပြည်ကရင်နဲ့ဇွန်လအတွင်းကပေါမျိုးနယ်တောင်ဘက်မိုင်20အကွာမှာရှိတဲ့ကင်းမာရွာကိုစစ်ကောင်စီတပ်တွေကမိရှုဖျက်ဆီးခဲ့တာကြောင့်အင်ဂျင်နီယာကျော်မိလောင်ကျွမ်းခဲ့ပြီးအသက်80ကျော်အရွယ်နှစ်ဦးလည်းမိလောင်သေဆုံးခဲ့ပါတယ်ခင်ဗျာ။